ရှမ်းပါတာစကားဆုံးအွန်လိုင်းတင်တန်းကိုနိုဝင်ဘာလ9ရက်နေ့မှာစပေးမှာဖြစ်ပါတယ်ရှင်။မဆုံခဆာလာနုမရှင်ဒီနေ့ကကြတော့နိုဝင်ဘာလ9ရက်နေ့မှာစတင်မဲ့ရှမ်းစပေးနဲ့ရှမ်းပါတာစကားအွန်လိုင်းတင်တန်းကိုဘယ်လိုတင်မလဲဘယ်လိုရက်မှာတင်မလဲဆိုတာကိုမျှဝေပေးမှာဖြစ်ပါတယ်ရှင်။တင်တန်းမှာကကြတော့ရှမ်းစာလုံးပေါင်းလျော်ရှမ်းပါတာစကားနှစ်ခုစလုံးတင်ကြပေးမှာဖြစ်တဲ့အတွက်တ
ဒီနေ့မှာကျတော့ညရှင်းနိုင်ဖြစ်ပါတယ်ရှင်ဆုံးအွန်လိုင်းတင်တာဖြစ်တဲ့အတွက်ဗီဒီယိုအွန်လိုင်းလည်းတခါတည်းတက်ရမှာဖြစ်ပါတယ်ရှင်တင်တဲ့ချင်းတစ်ချင်းအပြည့်အသွင်းပြီလို့ရှင်တက်တက်တာအခမဲ့ပြန်လေးလေ့လာလို့ရတယ်ဆိုတော့ဗီဒီယိုမှာလည်းရတက်ပန်းပြန်လေ့လာလို့ရတယ်ဆိုတော့အရန်ကိုတန်တော့ပြီဖြစ်ပါတယ်အများဆုံးလာအပြီပါနော်နိုဝင်ဘာလ9ရက်နေ့မှာစတင်မှာဖြစ်ပါတယ်
bido tindan ai nang banashin. Kuyani ma song ma machine. Ma song kha.